Okay, file system level နောက်ဆက်တွဲအခု package အကြောင်းကိုရှင်းပြမယ်ထပ်ပြောရမယ်ဆိုရင် package ဆိုတာကတော့ ROS မှာ atomic level ဆိုတော့ atom တွေလိုပဲသူကဟိုပြောမလဲဖြုတ်လို့တက်လို့ရတာပေါ့ညီလေးနော်အဲ့လိုမျိုး package တွေကိုအများကြီး download လုပ်လို့ရတယ် ROS system မှာလည်း package တွေအများကြီးပါပြီးသားသူ system နဲ့အတူပါလာတဲ့ package တွေပါပြီးသားကိုတို့ကတော့ program တစ်ခုရေးမယ်ဆိုလို့ရှိရင် package တစ်ခုဖန်တီးပြီးအဲ့ package ထဲမှာရေးရတယ်အဲ့တော့ terminal မှာကိုလုပ်ပြမယ်ပြီးတော့ ROS မှာက Kali Linux လိုပဲသူက tools တွေကအများကြီးရှိတယ်သူက package ကိုကင်တွယ်ဖို့ဆို package နဲ့ပတ်သက်တဲ့ tools ရှိတယ် rospkg လို့ခေါ်တယ်အောက်ကကောင်တွေဒီ message တို့ service တို့ဒီ code တို့ဒီ note တွေကိုကင်တွယ်ဖို့လည်း tools တွေရှိတာပေါ့နော်ဒါပေမဲ့ဒီကောင်တွေကိုသူ့အခန်းကြမှာပဲကိုရှင်းပြမယ်အခုကတော့မြန်အောင်ဒီ package အကြောင်းကိုစပြီးတော့ရှင်းပြမယ် okay ROS package တွေကိုကင်တွယ်ဖို့ command ကတော့ rospkg ဖြစ်တယ် list အများကြီးပဲ rospkg list ဆိုသူငကိုတွေက ROS install ညီလေးတို့လုပ်ပြီးဆိုရင်တခါတည်းပါလာတဲ့ကောင်ပေါ့လောလောဆယ်တော့ကိုကတော့ indigo version ကြီးဖြစ်နေနောက် video tutorial 2ခု3ခုလောက်ကြာရင်တော့kinetic ကိုပြောင်းပြီးတော့ပြပေးမယ်တူတူပါပဲဒီအဆင့်ကတော့တိတ်မထူးเนาะအဲ့ဒါဆိုရင် rospkg ဟာပြရိုက်ကြည့်ပါလား okay ဒီဟာတွေတွေ့ထားလိုက်တော့เนาะအဓိက rospkg မှာသုံးတာက rospkg list ဟုတ်ပြီပြီးတော့အမှ grab လုပ်လိုက်ပေါ့ကွာ grab လုပ်လိုက်မယ် opencv နဲ့ပတ်သက်တဲ့ package ကိုကြည့်ချင်opencv 3ပါပြီးသား opencv တကူးတကသွင်းစရာမလို computer vision သမားတွေကုတ်ချရေးလို့ရနေပြီเนาะဟုတ်ပြီဒါ rospkg list ကိုမှ grab လုပ်ပြီးကြည့်တယ်နောက်တစ်ခု rospkg file OBN opencv file ကြောင့်နာမည်တိကျမှရမှာ3ဟုတ်ပြီOBD ROS Indigo share ထဲမှာ opencv 3ရှိတယ်တဲ့เนาะသူ့ရဲ့နေရာပေါ့ဒီနေရာကိုပြတာပေါ့ဟုတ်ပြီအဲ့ OBD ဒီဘက်က ROS Indigo ဆိုတာကဒီမှာ share ဆိုတာဒီ share ထဲမှာသူ့ရဲ့ဟို system နဲ့အတူတူပါလာတဲ့ package တွေအများကြီးရှိတယ်เนาะဒါက Indigo ညီလေးတို့ဆိုမှဆို kinetic လို့ပေါ်မှာပေါ့အဲ့ဒါဆိုရင်ပြရမယ် ROS နောက်တစ်ခုက chain directory Linux မှာ chain directory cd ပေါ့เนาะ ROS မှာကျ ROS cd ROS cd ပြီးတော့ opencv 3 v3 okay ရောက်သွားပြီအဲ့ဒါဆိုရင်ကိုပြချင်တာကဒီ share ကိုပြချင်တာဟုတ်ပြီဒါသူ package တွေပဲအများကြီးပဲဘာတွေမှမသိချုပ်ချက်ကကိုတို့တော့စုံအောင်လင်အောင်မသုံးဘူး okay ထားလိုက်ပါတော့เนาะအဲ့တော့ပြန်ပြောမယ်ဆိုရင် rospkg command မှာlist သုံးများတယ်ပြီးတော့ file သုံးများတယ်ပြီး directory chain မှာ package တွေတစ်ခုနဲ့တစ်ခုchain မယ်ဆိုရင် ROS cd သုံးတာများတယ်เนาะနောက်တော့ရှိသေးတယ်ဒါပေမဲ့အသုံးနည်းလို့ကိုတော့မသုံး ROS ed edit လို့ကိုတို့ကတော့လုပ်မနေ ROS ed တော့ g edit ဒါမှမဟုတ် sublime ဆိုပြီးတော့file ကိုဒီတိုင်းပဲဖွင့်ပြီးသုံးတာပဲ ROS ed ကတော့သူကဟိုသူကဘာနဲ့ဖွင့်ပြီးလဲတော့မသိနောက်တစ်ခုက ROS cp ဒါလည်းဒါစာအရသာပြတာကိုလည်းမသုံးဘူးရိုးကိုယ့်အကူ copy လုပ်တတ်နေတာပဲ cp နဲ့ပဲချတာပေါ့နော်ပြီးတော့ ROS ls လည်းမသုံးဘူး Linux မှာ ls ရှိနေတာပဲအဲ့တော့ကိုသုံးများတာကတော့အဲ့ဒီ rospkg သုံးမယ် list file ရှိမယ်နောက် ROS cd ဒီကောင်မဲ့